ไม่ใช่ด้วยวิดีโอดีมาวอเตอร์แม็กเดปานิลูเซ็งยินเนล่ะทุกแต่เพียง AI เนี่ยพันที่ถ่ายวิดีโอดีมาตัวเนี่ยตัดสินเนี่ยโลโก้ดีปานิแต่เดดีเนี่ยวิดีโอมาวอเตอร์แม็กเดกูสักครั้งไปตัวเองเบลล์เลยกูพิ้วลุยามเลยสุดากูเพื่อปีต่อมาบ้าได้ไหมล่ะสุดา no มึงเบานอกจากအခုလိုနောက်ခန့်အတတ်မပါတဲ့ AI ဗီဒီယိုတွေမှာသူနဲ့ live ဖတ်မယ်နောက်ခန့်အတန်လေးတွေကို auto ထည့်လို့ရမယ်နည်းလမ်းလေးကိုပါပြောပြပေးမှာမို့အချိန်မဆွဲတော့ပဲဗီဒီယိုလေးကိုစော့လိုက်အောင်ပထမဆုံးဗီဒီယိုတွေက watermark ကိုဖျောက်ဖွေရအတွက် the Watermark AI ဆိုတဲ့ website တွေကိုတွားပါမယ်ဒီ website ရဲ့ link ကိုလည်း comment box မှာထည့်ပေးထားပါတယ် website ထဲရောက်ပြီဆိုရင်ကျွန်တော်တို့အခုလိုမျိုးမြင်လာပါမယ်ဒီမှာတော့ comment ရလည်းမလိုဘူးကျွန်တော်တို့ကဒီမှာဗီဒီယိုတင်မဟုတ်မယ်နဲ့ပုံလေးရဲ့ watermark ကိုပါဖျောက်လို့ရပါတယ်ဒီအလဲက upload image ဆိုတာလေးကိုနှိပ်မယ်ပြီးရင်ဖျောက်မယ်ပုံကိုထည့်လိုက်ပြီးခဏစောင့်လိုက်တဲ့နဲ့သူက auto ဖျောက်ပေးသွားမှာဖြစ်ပါလေပြီးရင်အောက်က download ဆိုတာကိုနှိပ်ပြီးအလွယ်တကူ download လိုက်ရုံပါပဲရမ်းလွယ်တယ်အခုကျွန်တော်အဓိကဖျက်ချင်တဲ့ဗီဒီယိုဒေတာ watermark ဖျောက်တာကိုကြည့်အောင်ဒီအပေါ်ဘက်မှာ remove watermark from video ဆိုတာလေးရှိတယ်အဲ့ဘေးမှာ try ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်မယ်ဒီမှာကျွန်တော်တို့ရဲ့ဗီဒီယိုကို upload လုပ်ရပါမယ်ဗီဒီယိုရဲ့ size ကအများဆုံး 900MB ထိရတယ် Okay ပြီးရင်ဒီမှာကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ဒီမှာသူက option လေးတွေပေးထားတယ်ပထမဆုံး brush ဆိုတာကိုယ့်ရဲ့ဗီဒီယိုတွေကဖျောက်ချင်တဲ့ watermark ရဲ့အပေါ်ကိုချဲပေးရတာပါသူဘေးက eraser ကကိုကမတော်တဆလက်လွန်ပြီးတခြားနေရာတွေပါချင်ပြီးထွားနေပြန်ပြီးဖြတ်လို့ရမှာဖြစ်ပါတယ်နောက်ဆုံးက rectangle ကတော့ watermark အပေါ်ကို4000 quad လေးအုပ်ပြီးဖြတ်တာပါ brush နဲ့မကွာပါဘူး Okay ပြီးပြီဆိုရင်အောက်က remove now ဆိုတာကိုနှိပ်လိုက်မယ်ဒါဆိုသူကဖြတ်ပေးနေပြီစက္ကန့်အနည်းငယ်လေးအဆောင်ပေးလိုက်နေကြပါပြီဒီမှာကျွန်တော်တို့ဗီဒီယိုလေးရလာပြီတွေ့လားတွေ့တဲ့အထိုင်ပဲ watermark ပျောက်သွားပြီဖြတ်ထားမှတော့မတည်တာဘူးအရာတော်မကြံခဲ့ဘူးညာပြီးတော့ဗီဒီယိုရဲ့ quality လည်းရှုံးမသွားဘူးဒီမှာ download ဆိုတာလေးကိုနှိပ်ပြီးအလွယ်တကူ download ရုံပါပဲဒါဆိုမိတ်ဆွေတို့လည်းအလွယ်တကူလိုက်လို့တိုက်မယ်ထင်ပါOkay နောက်ထပ်တစ်ပိုင်းဖြစ်တဲ့ဗီဒီယိုဒီမှာနောက်ခံတဲ့အလွယ်တကူဘယ်လိုထည့်ရမလဲကြည့်လိုက်ရအောင်ကျွန်တော်အခုသုံးမဲ့ website ကိုလည်း comment ထဲမှာ link ချပေးထားပါတယ်ဒီနေရာမှာဆိုရင်ဘာမှထူထူလုပ်စီရမလို့ဘူးအလယ်နားလေးကိုနှိပ်လိုက်မယ်ပြီးရင်ကိုအတန်ထဲမဲ့ဗီဒီယိုလေးကိုရွေးပေးလိုက်မယ်ဒီမှာဆိုရင် तू က analysis လုပ်နေပြီခဏလေးစောင့်လိုက်ရင်ဒီအောက်ဘက်လေးမှာအတန် file လေး၄ခုကျလာမှာဖြစ်ပါတယ်ဒီနေရာမှာကိုကြိုက်တဲ့အတန်ဗီဒီယိုနဲ့ပို့ပြီးပင့်တော်မယ်အတန်ကိုရွေးပြီးဘေးကမြားပုံလေးကိုနှိပ်လိုက်တာနဲ့အတန်ဖိုင်ပါတဲ့ဗီဒီယိုဖြစ် download လုပ်သွားမှာဖြစ်ပါတယ်ဘလောက်တောင်လွယ်ကူလိုက်တယ်လဲပြီးတော့ free လုပ်လို့ရတာဖြစ်တယ်ဒါဆိုရင်ဒီနေ့ဗီဒီယိုလေးကနေမိတ်ဆွေတို့တို့ကျူးတစုံတရာရခဲ့မယ်ဆိုရင်ကျွန်တော်တို့ရဲ့ channel ကို like and subscribe လေးလုပ်ခဲ့ပေးပါဦး AI နည်းပညာနဲ့ပတ်သက်တဲ့ tutorial လေးတွေကိုအများတင်ဆက်ပေးတော့မှာမို့စောင့်ကြည့်နေဖို့မှာကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာနောက်ဗီဒီယိုမှာပြန်တွေ့ပါမယ်